တိုက်ပွဲဖြစ်မှာကိုကျွန်တော်တို့လူမပြောနဲ့တရိစ္ဆာန်အောင်ငါစိုးရင်ပါလေကျွန်တော်တို့ရခိုင်ကလမ်းစဉ်တော့ကျွန်တော်တို့ရခိုင်ကံကကြံကြံမှာကိုရခိုင်တွေဖန်တီဖို့ဆိုတာအဓိကအချက်ပဲဖြစ်ပါတယ်ကျွန်တော်တို့လက်ရှိကာလမှာဖေဖက်ကနင်းကြနေတယ်ကျွန်တော်တို့ကျမ်းမာရေးပညာရေးစီးပွားရေးဖေဖက်ကနင်းကြနေတယ်ဒါတွေကကျွန်တော်တို့ကိုယ်ကံကြံမှာကိုဖန်တီခွင့်မရသေးတဲ့အတွက် ကျွန်တော်တို့ဒီလိုအခြေအနေကိုရောက်တည်ဆိုတာကိုကျွန်တော်တို့အားလုံးကရခိုင်အားလုံးကလက်ခံထားပါတယ်အဲ့ဒါကြောင့်ကိုယ်ကံကြံမှာကိုဖန်တီဖို့အတွက်ရခိုင်တွေကအချင်းချင်းစူးစမ်းညီရမယ်အချင်းချင်းရှိရမယ်အချင်းချင်းကိုအမျိုးသားရေးရပိုင်ခွင့်အတွက်အလုံးလုံးရမယ်ဆိုတဲ့မော်ဝါဒလမ်းစဉ်ပဲဖြစ်ပါတယ်ဒါရခိုင်တလမ်းစဉ်ကအဲ့ဒါပါပဲအဓိကတော့ကိုယ်ကံကံကြံမှာကိုဖန်တီခွင့်ရရှိဖို့အတွက်အ
ဖြစ်ပါတယ်။တိုက်ပွဲဖြစ်မှာကိုကျွန်တော်တို့လူမပြောနဲ့တရိတ်ဆန်တော်ကစိုးရင်ပါတယ်။ဘာဖြစ်လို့ဒီတိုက်ပွဲဖြစ်ရတယ်ဆိုတော့ကျွန်တော်တို့အဖြေကိုတော့ကျွန်တော်တို့အရင်အမြင့်ကိုတော့ကျွန်တော်တို့စဉ်းစားဖို့လိုပါလိမ့်မယ်။တိုက်ပွဲဘာဖြစ်လို့ဖြစ်ရလဲ။လက်ရှိအမှန်တရားတစ်ခုကိုညှင့်ကွင်မှုဖုံးကွယ်ဖို့ကြိုးစားတယ်တော့ကျွန်တော်ဒီတိုက်ပွဲတွေဖြစ်ရတာတော့ဖြစ်တယ်ဆိုတာဥပမာအနေနဲ့ပြောမယ်ဆိုရင်ရခိုင်တပ်မတော်ကရခိုင်ပြည်မှာအရှိရှာခွင့်မပေးဘူးရှာလို့မရဘူးဆိုတဲ့အနေထားအပေါ်မှာကျွန်တော်တို့ကဘယ်သူမှလက်မခံနိုင်တဲ့အခြေအနေတွေပါဒီနေ့ KNU ကိုကရင်ကကရင်ပြည်မှာအရှိမချမ်းနဲ့လို့ပြောရင်ရနိုင်ပါမလား KA ကိုကရင်ကကရင်ပြည်မှာအရှိမချမ်းနဲ့လို့ပြောရင်ရနိုင်ပါမလားဒါဆိုရင်ဘာဖြစ်လို့ကျွန်တော်တို့ရခိုင်တပ်မတော်ကရခိုင်ပြည်မှာအရှိချမ်းနေတာကိုအရှိမချမ်းနဲ့လို့ဟိုတစ်ဖက်ဆန်းတော့ပြောတယ်ဆိုတော့ဒါကတော်တော်ခက်ခဲပါလိမ့်မယ်ညီချင်းခရင်ကိုရှေ့ဖို့အတွက်ဆိုတော့ကျွန်တော်တို့ဟာတိုင်းပြည်နဲ့နေလာလွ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 နေလာခဲ့တဲ့လူမျိုးတို့မျိုးဖြစ်ပါတယ်ဆိုတော့ဒီ confederation ဆိုတာကိုကျွန်တော်တို့အမှန်ကတောင်းနေတာတော့မလို့ဘူးဒါပေမဲ့ဝါကိုဒီနေ့ကျွန်တော်တို့ခိုင်းငါတောင်းတော့ဝါလို့ဆိုရင်ပိုကောင်းတယ်ဆိုပြီးကျွန်တော်တို့က confederation ကိုကျွန်တော်ပြောတာဖြစ်တယ်